မင်္ဂလာညချမ်းပါရှင်။မေဇမားရဲ့ဧပြီလ6ရက်ည9နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်ရှင်။ကျွန်မစန်းချိန်ပါ။ဒီကနေ့မှတင်ဆက်ပေးချင်တဲ့သတင်းတွေကတော့စစ်ကောင်စီလေယာဉ်တွေကိုပစ်ချနိုင်ရေး Project Dragonfly ကကန်ဒေါ်လာ100,000ကျော်ရရှိထားတဲ့သတင်း။ PDF စုံမိုးနယ်မြေတွေမှာဂျားကာလာပြည်သူ့အုပ်ချုပ်ရေးတည်ထောင်နိုင်ပြီလို့ NUG ကာကွယ်ရေးဝန်ကြီးကပြောဆိုတဲ့သတင်း။ဘာမာအက်မြန်မာပြည်ဆိုင်ရာဥပဒေအမေရိကန်လွတ်တော်မှာမဲခွဲဆုံးဖြတ်အတည်ပြုမဲ့တရင်တဲ့သူ CDM နှိပ်ကွက်သူတွေကိုပြစ်မိန်ပေးထားတယ်လို့မန္တလေး PDF ကပြောဆိုတဲ့တရင်အစရှိတဲ့တရင်တွေကိုတင်ဆက်ပေးသွားမှာပါရှင်ပထမဆုံးတင်ဆက်ပေးခြင်းတဲ့တရင်ကတော့ Project Dragonfly စက်သိန်း13,000ကို3ရက်အတွင်းပြည့်မီခဲ့ပြီးဒေါ်လာ100,000ရရှိထားကြောင်း Click to Donate ကကြေညာထားပါတယ်စစ်ကောင်စီရဲ့လေရင်တွေကိုပစ်ချနိုင်ဖို့အတွက်လေရင်ပစ်လက်နက်ဝယ်ယူဖို့နိုင်ငံပေါင်းစုံကအလှူငွေလက်ခံနေတာဖြစ်ပါတယ်။ဒီလောက်လွယ်ကူစွာနဲ့နိုင်ငံစုံကလှူခွင့်ရတော့လေဆက်စုကြမယ်ဆိုပြီးစုလိုက်ကြတာအခုဆိုရင်ဒေါ်လာ100,000ကိုပါကျော်ဖြတ်နိုင်ခဲ့ပါပြီ။နှစ်ဆရဖို့နည်းနည်းပဲလိုတော့တာကြောင့်ကျွန်တော်တို့အရင်ရမယ့်ပစ္စည်းတွေထက်နှစ်ဆအထိရရှိဖို့အရန်နှီးဆက်သွားခဲ့ပါပြီလို့ Click to Donate ကဆိုထားပါတယ်။ဒါကြောင့်လိုအပ်တဲ့ပစ္စည်းနဲ့ဆက်ဆက်ပစ္စည်းတွေကိုဒေါ်လာ 1.5 တန်ဖုံမှာယူထားပြီးအလှူငွေတွေလှူဒန်းကြဖို့ Click to Donate ကတိုက်တွန်းထားပါတယ်။တခါတည်းရေမီဆုံ Complete Package ရဖို့ကျွန်တော်တို့ပြည်သူအားကိုယုံကြည်ချက်နဲ့ 1.5 တန်ဖုံမှာလိုက်ပါပြီ။ 1.5 တန်ပြည့်တဲ့အထိဆက်ပြီးပြည်သူအားကိုအားကိုးပါရစေခင်ဗျာလို့ Click to Donate ကကြေညာထားပါတယ်။အဆိုပါ project ကို click to donate နဲ့ပန်ဆယ်လိုကဥဆောင်ပြီးတော့အလှူငွေကောက်ခံခဲ့ပြီး American, Thai, Singapore, Malaysia, Japan, Korea, Australia, New Zealand, Canada နဲ့ဥရောပနိုင်ငံတွေမှာရှိတဲ့မြန်မာတွေစီကအလှူခံခဲ့တာဖြစ်ပါတယ်။အချိန်လေးကိုဆက်ထိန်ထားပြီးကိုယ့်လက်နဲ့ဒီအကြမ်းဖက်တွေကိုဆုံးမလိုက်ရတဲ့ဆိုတဲ့သမိုင်းလေးပါဝင်သွားအောင်ဆက်လက်ပါဝင်ပေးကြပါဦးခင်ဗျာ။လဆာထုတ်ရဲ့နောက်ကြမှာမို့စုနေကြတော့မို့အစရှိသဖြင့်စောင့်ပါအောင်ပြောထားကြတဲ့တယောက်စီတိုင်းကိုစောင့်ပေးချင်သေးတာမို့ကျွန်တော်တို့ target date ကို10ရက်နေ့အထိထားထားတာဖြစ်ပါတယ်ခင်ဗျာလို့ click to donate ကဆိုထားပါတယ်ရှင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF စုံမိုးနယ်မြေတွေကိုအခြေပြုပြီးဂျားကာလာပြည်သူ့အုပ်ချုပ်ရေးစတင်တည်ထောင်နိုင်ပြီဖြစ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဦးရီမွန်ကဧပြီလ6ရက်နေ့မှာပြည်သူ့ခုခံတော်လှန်စစ်အစီရင်ခံစာမှာထည့်သွင်းပြောကြားလိုက်ပါတယ်။အခုဆိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးအဖွဲ့တွေကကျေးလက်ဒေသများစွာကိုစုံမိုးထိန်းချုပ်ထားနိုင်ခဲ့ပါပြီ။ PDF စုံမိုးနယ်မြေတွေကိုအခြေပြုပြီးဂျားကာလာပြည်သူ့အုပ်ချုပ်ရေးကိုလည်းစတင်တည်ထောင်နိုင်ခဲ့ပါပြီလို့သူကဆိုထားပါတယ်။ဝင်ကြီးရဲ့အစီရင်ခံစာမှာစုံမိုးနယ်မြေတွေကိုဖော်ပြထားခြင်းမရှိပေမဲ့လည်းစကိုင်းတိုင်းနဲ့မကွေးတိုင်းတို့မှာဒေသခံတော်လှန်ရေးတပ်ဖွဲ့တွေကစစ်ဘေးရှောင်တွေကိုကူညီခြင်းဂျားကာလာပညာရေးကျန်းမာရေးအစီအစဉ်တွေဆောင်ရွက်ခြင်းတွေကိုပြုလုပ်နေတာကိုတွေ့ရပါတယ်။စကိုင်းတိုင်းမြောင်မြို့နယ်မှာဂျားကာလာပညာသင်ကြားဆောင်ရွက်နေတဲ့မြောင်အမျိုးသမီးပျောက်ကြားစစ်တီတော်များအဖွဲ့တာဝန်ရှိသူကနယ်မြေစုံမိုးနိုင်မှုကတော့အသင့်အနေထားပါ။ဒါပေမဲ့လွတ်မြောက်နယ်မြေဖြစ်သွားပြီဆိုတာမျိုးတော့မဟုတ်သေးဘူးပေါ့။မြောင်နယ်မှာတော့ဂျားကာလာပညာသင်ကြားရေးတွေကိုစတင်ပြီးတော့အကောင့်ထဲပေါ်နေကြပါပြီလို့ဆိုထားပါဗျ။2021ခုနှစ်စက်တင်ဘာလ9ရက်နေ့မှာစတင်ကြေညာခဲ့တဲ့ပြည်သူ့ခုခံတော်လှန်စစ်ကာလအတွင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့စုံမိုးနယ်မြေတွေမှာပြည်သူ့အုပ်ချုပ်ရေးတည်ထောင်နိုင်တဲ့အပြင်ရန်ကုန်မန္တလေးနဲ့နေပြည်တော်မြို့ကြီးတွေမှာပျောက်ကြားစစ်များထိရောက်စွာဆောင်ရွက်လျက်ရှိကြောင်းဝန်ကြီးကပြောထားပါတယ်။အဆိုပါအစီရင်ခံစာမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေစတင်ဖွဲ့စည်းချိန်ကစတင်ပြီးတော့အခုချိန်ထိပြည်ပအကူအညီတွေမပါဝင်ပဲပြည်သူလူထုရဲ့ထောက်ပံ့မှုတွေနဲ့သာတမတော်တည်ထောင်နေရပြီးပြည်သူတွေအနေနဲ့လက်နက်တပ်ဆင်မှုအပေါ်အားမလိုအားမရဖြစ်နေကြတာကိုသိရှိကြောင်းနဲ့လက်နက်လိုအပ်မှုအ ਨੇ ဆုံးပမာဏမကြမီဖြစ်စည်းနိုင်မှာဖြစ်ကြောင်းသတင်းစကားပါထားပါတယ်ရှင်။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေအဆုံးသက်ရေးအတွက်မြန်မာစစ်အာဏာရှင်အုပ်စုကိုဖိအားပေးဖို့မြန်မာနိုင်ငံဆိုင်ရာအဥပဒေ Burma Act 2021ကိုအတည်ပြုပေးဖို့အမေရိကန်ရောက်မြန်မာအတိုင်ဝမ်းကကွန်ဂရက်လွှတ်တော်ကိုတောင်းဆိုလိုက်ပါတယ်။အမေရိကန်အောက်လွှတ်တော်ဟာမြန်မာပြည်မှာဒီမိုကရေစီနဲ့လူအခွင့်အရေးကိုမြှင့်တင်ဖို့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးဖို့အရက်ဖက်အဖွဲ့အစည်းတွေရဲ့ပံ့ပိုးကူညီမှုတွေကိုပါလှုပ်ဆောင်ဖို့နဲ့မြန်မာနိုင်ငံမှာလူ့အခွင့်အရေးနဲ့ဆက်လင်းပြီးပြတ်မှတ်ထားပိတ်ဆို့အရေးယူမှုတွေချမှတ်နိုင်ဖို့အတွက်ညှိနှိုင်းရေးမှုတယောက်ခန့်အပ်ရေးနိုင်ငံခြားရေးဌာနကိုခွင့်ပြုပေးတဲ့ဥပဒေကြမ်းကိုအခုသတင်းပတ်မှာမဲခွဲဆုံးဖြတ်ဖို့ရှိနေတာပါ2021ခုနှစ်အောက်တိုဘာလ5ရက်က
အောက်လွတ်တော်နိုင်ငံခြားရေးရကော်မတီဥက္ကဋ္ဌနယူးယောက်ကဒီမိုကရက်တစ်လွတ်တော်အမတ်ဂရီဂိုရီဒဗလျူမက်ခါမေရီလန်ပြည်နယ်ကဘင်ဂျမင်အယ်ကာဒင်နဲ့အိုဟိုင်းယိုးပြည်နယ်ကိုစားပြုရီပပ်ဘလစ်ကန်အမတ်စတီဗ်ချာဘော့တိုနဲ့တူဘာမာအက်ကလိုလူတီများတဲ့စစ်တပ်ကိုအပြင်းထန်ဆုံးနှီးလန်းတဲ့တာဝန်ခံစေခြင်းဖြင့်မြန်မာပြည်ပေါင်းစည်းရေးဥပဒေ2020လို့အတိတ်ပဲရတဲ့ဥပဒေကြမ်း
Newsom, Kansas, Niare, Sibi Shangri Dre, Ludachin Sana, Tautamusan, Aguni, Repipo, Echadri, Nanga, Ejinari Dre, Aguni, a Taupan, Bepo, Sura, Echadri, the Yam Yadamu, Posawe, Kesari, Samuapo, Echadri, Gula Demaga, Lojo, Kamsima, Yama, Yene, Patalo, American, Soyaga, Usami, Samuapo, Echadri, Sikamsi, a diga, Wingwe, Lampede, Jamia Longane, Yama Yene, the Bawa Dangwe Longa, MOG Irogo, Pomo Pientane, Peso Muri Lopo, Asashi, Yeji, Echadri, Amyaji, Pawanaba. Tabi, Leshi, Seyazo Murigo, Selet, Julu Nede, Yama Sete, Tawan Camu, Rohinja Lumiodon Tapiamune, Lune Surebo, Julu Ne, Yeset, Janjo de Yazo Muri, Along Pimia, Sam Yapo, A two Nina Yemu, Yatu Gesariha, A Yediji Losambulu, and Gesari Pietelo, US Advocacy Coalition for Myanmar, American Manitine, Puedi Diga, Lemma Yi to Tare Sarema Piotavare. Dubri Janha, Sita, Sikong Sine, through your sister Apoe Siri, Longan Surebo, Pimata, Peso, Jeju Murigule, Quimpu Benaimare. Dubri Mujango, American Aludone, Atelodoma, Mekwe, Adibuma Pibi, Lame Yabai Rimabe, Aludoma, Yenzo, Mekwe, Sompia Domaba. Dubri Mujanha, a year assessor Shigere, Uberi Namadube, Bobi Pieson Gamone, Mujan Pietajau, Nema Bidure Dodo. A Joe and Yaji Shise Melo, Shabi, a damp where Ditang do, Doki, Omaga, DVB, the Rintanago, Piopia Tavare, Dabi, Ubre Mujanema, Amuda Ninu, a soya pue, and Ujigo, a soya de and Neda, don't know me, the Yamia Damu, Possum, Bibu, Gesarigo, Tedu, Tarajau, D Ubre, a debut, Amuda Ninu, a soyago, the Yawin, a dima pure, so red the bomb you will let Duyama, Pietelo, so Tavare. Dabje, American and in him, Yama Anna then Sikonsigo, Longwa at the Mamma Bu Sorale, D Ubre Mujama, Tintin Shasha, Tuyare Lu Sovare, D Ubre Mujantemaro, Yama Biga, Yepet Apoesiri, Diana Apoeri Dre, Ludachin Sana, Tautamu, Agu Yingwe, Dola, then Nayanese, Bibo, Democracy Yashi, Joe Benide, in Asuri, the Dim Media Rigo, Dola, then Asa, Bibo, Sarare, Bawi Marishin. Now, so this a bitch and a drink are all. A chimpia wind Henryga, Anna Pisani de, Menelim Mu, Jama, wind Henrygo, now Shen Nilo, Big Cat, Taikai Melo, Pitu Gagwe, Tamro, MDY, PDF Ga, Meniga April Lang, Ayanima, Jinya Chetopian Yama, Sigansi, Jama, Winji Tana, Nunja Yimu, the Upiate, Doctor Kinkinji, Amigo Ba, Tedwin Tajang, Nima now yet the Rintama Popia Tavare. Pogliga, see on Siganima, CDM Nigo, Lekan Tajin, Shimishi, Songsanjin. CDM Rinet the sign it, the accelerate Susan Chin. Benry Male, CDM Riet Mapondin, Babo Biro, Agon Sisi Kainje, Alopio Chinogo, Yet Dambo, Topian Chema, Popiat Hawari. Dajo, Bomu the Uyes and Nipit to Dada Kinkinji Abawi, a Jimpia Jemma, you went Henry Adine, Dilo Yedrigo, Yet Danga, Yapone, Lina Timashi, at the Anne Dawin Mayujang, Yaworigo, Bim Main, Beta Jangle. MDY PDA Gansan, Bonnet Kaka, Piojao, Topian Chaka, Sotavare. Debuto at his side, Doctor King in Zigaro, Dunine, Siawin the Uyet Jim with two pocket in Machi Wulo, Machla, Nasashi and Nega, Duya Facebook Samyanama, Machet Putavare, Say only lines in Adit Dinjare, the Danto Dinjare, Tarigo Quinsin Sisi Yare, Mississi where lines in Bequin Ubriga, Mapia Tantabulo, Doctor King in Ziga, Sotavare. A muda ninu, a soya, Natana sette, Milang, Ianima, Tote, Jinya Chetasau Male, CDM Wind Henry, PRB, Chain Chow, a low tobio, the Yasuek and Yamunisim, Piponi, a low popiat habi, Jama Etana, take them a yashi, say, Uye, and me popiat hayama, Doctor Kinkinji, and Mile, Bawin Tavare. Sikamsi Daya, Pikamuja, Mendelema, Doctor Mamma Nintone, Doctor Tiha Dentono, the Song Kevare. Anna Pisa Muma, Mendele Daima, she read Jama Winter, she said Yakaino Pawin Lule, Tiavare. Nisamaya April Chauye, Nyakuranaiti, Nasoya, she tarred the Renego than Sapi Heraba, Jishu Abida Dread, Jesu a tooth in Shivare, Yamabi Dure, Bayane, Banga, Kingway, Javasation.